မင်္ဂလာပါရှင် CSH ကွန်ပျူတာသင်တန်းကကြိုဆိုပါရစေ။ကျွန်တော်တို့ဒီကနေ့ပြောပြမယ့်အကြောင်းအရာကတော့ Excel ထဲမှာ formula တွေပုံသင်နည်းတွေတွက်ပြီးသား payroll slip ပေါ့နော်။ payroll ဒီဝန်ထမ်းတစ်ခုလုံး company တစ်ခုလုံးမှာထိန်းချုပ်ထားတဲ့ဝန်ထမ်းတွေအားလုံးရဲ့ list ကိုတစ်ယောက်ချင်းစီဝန်ထမ်းတစ်ယောက်ချင်းစီကို payroll slip ပုံစံမျိုးကျွန်တော်တို့ကပြန်ထုတ်ချင်တာ။ဒီပုံသင်နည်းတွေပြန်ထုတ်တဲ့နည်းတွေမှာအမျိုးမျိုးရှိတယ်။ Excel မှာ formula တွေထုတ်ပြီးတော့ဒီ Excel slip payment slip ဆိုဒီတယောက်စာ payment record formula လေးတွေချိန်ပြီးထုတ်တဲ့နည်းတွေလည်းရှိတယ်။အဲ့ဒီနည်းတွေအများကြီးရှိတဲ့နေရာမှာကျွန်မအခုမလုပ်ချင်တာလေအလွယ်ကူဆုံးပေါ့။မြန်မြန်ဆန်ဆန်ဘယ် formula တွေထဲမှာချိန်စေရမလို့ Microsoft Word ထဲမှာတယောက်ချင်းစီရဲ့ payroll တယောက်ချင်းစီနဲ့ပတ်သက်တဲ့ record ကိုစီပြီးတော့ထုတ်တဲ့နည်းကိုကျွန်တော်ဒီကနေ့ဆွေးနွေးသွားမှာဖြစ်ပါတယ်။နော် Excel ကို Excel အတိုင်း formula နဲ့ချိန်ပြီးထုတ်မယ်ဆို payroll slip လိုမျိုးပုံသင်နည်းတွေအများကြီးနဲ့ကျွန်တော်ဒီလိုအရှည်ကြီးတွေနဲ့ရိုက်ပြီးထုတ်ချင်လဲရတယ်။တခုစာတယောက်ချင်းစီ record စာနဲ့ထုတ်ပေးရမှာပေါ့နော်။ထုတ်မယ်ဆိုရင်ကျွန်တော်တို့ဒါ Excel အတိုင်းသုံးမယ်ဆိုရင် employee နံပါတ်ဘယ်လောက်ထုတ်မှာလဲနားလေးမှာနံပါတ်လေးကျွန်မ1တွေ2တွေ3တွေပြင်ပေးမှကျွန်မဆိုင်ရာ record ကိုတစ်ခုချင်းစီထွက်ပေးမှာကျွန်တော်အခုပြောမယ့်နည်းကကြတော့ဒီ Excel ထဲမှာရှိနေတဲ့ company တစ်ခုလုံးစာမှာရှိတဲ့ဝန်ထမ်းတွေအားလုံးရဲ့ list ကို Microsoft Word ထဲမှာစီပြီးတော့တစ်ယောက်ချင်းစီထုတ်လိုက်မှာထုတ်လိုက်လို့ရှိရင်ကျွန်တော် MEMAT ဆိုတဲ့ formula သုံးပြီးတော့အမြန်လုပ်လို့ရတဲ့နည်းပေါ့နော်ဒီ Excel တစ်ယောက်ချင်းစီ company တစ်ခုချင်းစီနဲ့ပတ်သက်တဲ့ record ကိုဆိုင်ရာဝန်ထမ်းတွေပေါ်မှာမူတည်ပြီးတော့တစ်ယောက်ချင်းစီ payroll slip ပုံစံမျိုးခွဲသွားတဲ့နည်းကိုကျွန်တော်ပြောပြမှာဖြစ်ပါတယ်ကျွန်တော်တို့ထဲမှာတော့အရင်ဦးဆုံးကနဦးအနေနဲ့ Excel ထဲမှာဒီလိုမျိုးဆိုင်ရာ company တစ်ခုလုံးနဲ့ဆိုင်ရာ record data တွေတော့ရှိနေဖို့လိုအပ်ပါတယ်အဲ့ဒါကိုမှကျွန်တော် Microsoft Word ထဲကိုချိန်ထည့်မယ်ဘယ်လိုချိန်ထည့်မလဲဆိုလို့ရှိရင်ကျွန်တော် Microsoft Word တစ်ခုကိုခေါ်လိုက်နော် Microsoft Word file တစ်ခုကိုခေါ်လိုက်တယ်အဲ့ထဲမှာမှကျွန်မဇယားပုံစံလေးစီထဲမှာဖြစ်တဲ့အတွက် insert menu တွေကတေးပဲအဲ့ထဲမှာမှ column နှစ်ခု row နှစ်ခုလို့ဖန်တီးယူလိုက်ဖန်တီးယူပြီးတော့ဒီတစ်ရွက်လုံးကိုကျွန်တော်တို့ကမြင်ရအောင်ကြုတ်ချင်တာဖြစ်တဲ့အတွက် percentage လေးကိုဒီကနေကြုံလိုက်တစ်ရွက်လုံးမြင်ရအောင်ဒီခြုံပြလိုက်တာဒီဆိုဒီအောက်က row လေးကိုဒီဒုတိယမြောက် row တွေအောက်ထိဆွဲထိလိုက်တစ်ရွက်တော့ကြော်မသွားသေးနဲ့နော်ပထမတစ်ရွက်အတွင်းမှာပဲထားမယ်ထားပြီးတော့ဒီဟာကို record row နဲ့ row အညီညှိချင်တာဖြစ်တဲ့အတွက် table တစ်ခုလုံးကို select ပေးလိုက်select ပေးပြီးလို့ရှိရင်ဆောင်းဘယ်ထဲမှာတော့ layout menu တွေဝင်လိုက်ပြီးတော့distribute row ဆိုတာရွေးလိုက်လို့ရှိရင်ဒါနှစ်ကွက် row နဲ့ row တညီရဲ့ရလာပါလိမ့်မယ်အဲ့ပေါ်မှာမှကျွန်တော်ရှိနေတဲ့ဒီဇယားထဲမှာရှိတဲ့အကြောင်းအရာတွေအကုန်ပါအောင်ကိုအလင်းတင်တယ်လို့ဇယားလေးတစ်ခုကျွန်တော်ဘက်ကပြန်ချယူရမယ်နော်အပြန်ချယူမှဖြစ်တဲ့အတွက် line by line သွားရရင်တော့ကျွန်တော်ဆက်မှာမဟုတ်ဘူးအဲ့တော့ကျွန်မဘာရှိမလဲဆိုဒီနားလေးမှာ email ပေါ့ပြီးမှဆိုင်ရာတယောက်ချင်းစီရဲ့ချိတ်ပို့ချင်တာဖြစ်တဲ့အတွက် email တွေပါတယ်ရေးမယ်မမြင်ရဘူးဆိုရင်ကျွန်မဒါကို zoom ပြန်ချဲလိုက်ညီချင်လို့တစ်ရွက်လုံးမြည်ရရင်တော့ zoom ချုံလိုက်တာအဲ့မှာ email လို့ရေးမယ်တယောက်ချင်းစီရဲ့ email နောက်တစ်ခုကဖုန်းနံပါတ်တယောက်ချင်းစီကိုပေးဖို့စားအတွက်ဒီအောက်ကရှိတဲ့ဟာကိုကျတော့ကျွန်တော်ဇယားလေးတစ်ခုထပ်ဆွဲမှာ table ထဲကို table ထပ်ဆွဲမှာဖြစ်တဲ့အတွက် cursor ချမယ် insert ထဲက table insert table ထဲဝင်ပြီးတော့ row လေးခု column လေးခု row ကတော့ကြိုက်တဲ့လောက်ယူထားပေါ့ပြီးကြမှာဆက်မှာ logo ကိုရှော့ဆက်ရေးမယ်အဲ့တော့ကျွန်တော်ရေးလိုက်တာဆိုကြခေါင်းစဉ်ပေါ့ CSH COMPUTER computer CNTREစင်နာရဲ့နော်စင်နာဆိုရေးလိုက်ဒီဟာကိုအလဲပို့ချင်တာဖြစ်တဲ့အတွက်ဒီကနေဒီအကုန် select ပေးပေါင်းမှာဖြစ်တဲ့အတွက် layout menu တွေက max နဲ့ပေါ့ဒါ Microsoft Word ထဲမှာ Excel ထဲမှာရှိတဲ့ record ကိုစီထည့်ဖို့စားအတွက်နေရာယူနေခြင်းဖြစ်ပါတယ်နော် E ဆိုမှ SALARY salary pay slip SNIP slip ဒါအဆင်ပြေတဲ့ဟာရေးပါပြီးဆိုဒီရဲ့နောက်မှာအရောင်လေးပါတွေချဲချင်တာဆို select ပေးလိုက် design တွေကိုသွားမယ် design တွေတော့ shading ထဲမှာဘာရောင်လိုချင်တာလိုချင်တဲ့ color ရွေးမယ်မဲချင်တာဆို home တက်ထဲက bold effect ကိုယူပေးလိုက်တာဒီထဲမှာကျွန်တော်တို့ဘာလုပ်ချင်တာလဲဆိုဒီ Excel ထဲမှာရှိတဲ့ဒီအကြောင်းအရာတွေအကုန်လုံးခုနဇယားတွေကိုစီထဲမှာဖြစ်တဲ့အတွက်အလင်းတင်တယ်လို့ကိုရေးချင်တဲ့ပုံစံအတိုင်းရေးပေးလို့ရပါတယ်အဲ့တော့ကျွန်မအချိန်ကြာမှာဆိုတဲ့အတွက်ကြိုရေးထားတယ်ဒီလိုမျိုးလေးကျွန်မစလစ်လေးတစ်ခုတိစောက်လိုက်ပါတယ်အဲ့တော့တစ်ချက်ဒီနေရာမှာမှာချင်တာကကျွန်မဘာရှိမလဲဆိုရေးထားတဲ့လက်ရေးပုံစံကအရွယ်အစားကြီးပြီးတော့နော်အရွယ်အစားကြီးပြီးတော့ဇယားက၄ခုတော့မဆန့်ခဲ့ဘူးဆိုရင်ကျွန်တော်အခုလုံးမဲ့ action မဖြစ်ပါဘူးနော်၄ခုဆန့်အောင်ဒီပေါင်လေးတွေတော့သိပေးဖို့လိုအပ်တယ်ကျွန်တော်ခုနချိန်ထားတဲ့ flow လေးဒီရအောင်အတွက်သိပေးဖို့လိုအပ်ပါတယ်၄ခွက်ဒီမြင်ကွင်းမှာ၄ခွက်ရနေနေတာကွာတယောက်စာ record လေးပဲကြည့်မှာဖြစ်တဲ့အတွက်ကျွန်တော်လူမျိုး၄ခွက်ရအောင်အန်ယူလိုက်ပါတယ်နော်ခုနစာကိုစီထည့်လိုက်တာကိုဘာသာကိုဒီမှာကျွန်တော်ဘာရှိမလဲဆို employee number 8ဒါဘယ်ဟာတွေလဲဆိုဒီဇယားထဲမှာ
ဒီစမလို့ရေးထားတဲ့အထက်မှာပါတဲ့အကြောင်းအရာကိုအလင်းသင့်တယ်လို့ income ဆို income ဒီတက်နော်ဒီ deduction ဆို deduction ကြီးတက်စမလို့အစီအပြေအောင်ကိုဘာသာကိုပြန်စီထည့်တာပါတယ်ခုနပြောတဲ့အကြောင်းလိုက်ကြီးထဲရေးရင်စမလို့မဆက်မှာဆိုတဲ့အတွက်လူမျိုးလေးစီထည့်လိုက်တာဘာလို့ရသေးဘူးနော်စာလေးပဲဇရာတဲ့ကိုတီးပြီးရိုက်ထည့်လိုက်ခြင်းဖြစ်ပါတယ်အဲ့တော့စမလို့ကကြတော့ duty day ဆိုတာကကြတော့ဘာရှိမလဲဆိုအချို့ရုံးတွေမှာ organization တွေမှာ company ကြီးသွားတာနဲ့များတနင်္လာနေ့တက်ရတဲ့လူရှိရဲ့အင်္ဂါနေ့တက်ရတဲ့ရှိအဲ့လိုမျိုးပေါ်မူတည်ပြီး payroll system deduction ကစမလို့အဲ့လိုမျိုးရေးထားလို့ဒီမှာတနင်္လာအင်္ဂါဗုဒ္ဓဟူးကြာတာပြီးတောက်ကြစနေတနင်္ဂနွေရေးဖို့စာအတွက်စမလို့ဒီမှာ duty day ဆိုပြီးတစ်ခုထည့်လိုက်တယ်တနင်္လာနေ့ဆိုရတဲ့ပတ်စံဘယ်လောက်စနေတနင်္ဂနွေနားရက်ဆိုတက်ရက်ကဘယ်လောက်အဲ့ဒါမျိုး company တွေမှာရှိရလေအဲ့ဒီ flow လေးကိုပို့လိုချင်လို့စမလို့ design ချလိုက်တာအဲ့ design ချလိုက်တော့ဒီဘက်မှာပို့ဆိုတဲ့နေရာမှာဒီမှာပြီးပြီအမောင်းကလည်းဒီဘက်ကအကွက်တွေကပိုးနေရေးစရာမရှိတော့စမရှုပ်နေမှာဆိုတဲ့ဒါလေးကိုဖယ်လိုက်တာဒါတော့အလင်းသင်းတယ်လို့ကိုချခြင်းတဲ့ design တိုင်းချပေးပါတယ်ကို table ဇရာထဲမှာရှိတဲ့အကြောင်းအရာတွေအကုန်ပါအောင်ကိုဘာသာကိုအဆင်ပြေအောင်စီထည့်ပေးလိုက်စမဒီမြင်းညောင်းနေမမြင်နေတာဖြစ်တဲ့အတွက် border တွေက border and shading တွေကိုသွားပြီးတော့ဒီအလေယာမြင်းတွေ downline မြင်းတွေဖြုတ်ပြလိုက်တာပဲအဲ့နေမှာဘာမှလည်းမထည့်မဲ့တူရှုပ်နေမှာဆိုလို့ဖယ်လိုက်တာ okay အဲ့ဒါပြီးတော့စမခုနအိမ်ဆဲထဲမှာရှိတဲ့ဇရာကိုဒီဘက်ထဲကိုစီထည့်မှာဖြစ်တဲ့အတွက်လိုနေတဲ့နေရာကာစာချနော်ကာစာချပြီးတော့စမတို့ဒီမှာကြည့်မယ်စမတို့လိုချင်တဲ့အကြောင်းအရာဘာရှိမလဲဆိုရင် extra exercise စမ file ရဲ့နာမည်က extra exercise ဆိုတဲ့အထဲမှာစာမျက်နှာကဘာလဲဆိုရင်ရှိနံပါတ်8ကိုစမလိုချင်တာကိုကဘယ်ကိုဇရာဘယ်မှာချတာလဲသိဖို့လိုအပ်တော့ဟိုဘက်ကနေလှမ်းခေါ်မှာဖြစ်တဲ့အတွက်ဒီတိုင်းတော့လှမ်းခေါ်လို့မရပါဘူးစမတို့အဲ့ဒါဘာတဲ့သွားမှာ mailing တက်နဲ့သွားမှာရပါမယ် mailing တက်နဲ့လာပေါင်းမှာ mailing တက်နဲ့လာပေါင်းမှာဖြစ်တဲ့စမတို့ကရိုက်ပြီးသားယူမှာဖြစ်တဲ့အတွက် select the recipient ဆိုတဲ့ဟာလေးဝင်လာအဲ့တော့ကိုဘာသာကိုရိုက်မှာလားဒါမှမဟုတ်ရှိပြီးသားဟာကိုယူမှာလားစမအိတ်ဆဲတွေကရှိပြီးသားဟာကိုယူမှာဖြစ်တဲ့အတွက် shoot an existing list ဆိုတာလေးရွေးပေးလိုက်ပါရွေးလိုက်ရင်ဇရာတစ်ခုကြာလာလိမ့်မယ်အဲ့တော့မင်းတို့တင်ထားတဲ့ location သိဖို့လိုအပ်တယ်နော်ဒီထဲကစမတင်ထားတာကတော့ CSH important တွေကဒီမှာ course 20နော်2020 update ထဲမှာစမပါရှိမလဲဆိုရင် exercise ဒါစမ file ရှိတဲ့နေရာကိုသွားနေရနော်အဲ့ဒီအမှာစမ extra exercise ဆိုတဲ့ file ဖြစ်ပါတယ်မင်းတို့ကတော့တူချင်မှတူမှာအဲ့တော့မင်းတို့ရှိနေတဲ့ file တွေကစမလို့စရင် list ကဘယ်မှာရေးထားလဲဆိုလို့ရှိရင်ရှိနံပါတ်8မှာရေးထားပဲရှိနံပါတ်8ကိုဖွင့်လိုက်ပြီးဆို okay တစ်ချက်နေလိုက်ဒါဆိုရင်စမလို့ချိန်ပြီးသားဖြစ်သွားပြီ okay ချိန်ပြီးသားဖြစ်တာသူ့နေရာသူထည့်ဖို့စာဖြစ်တဲ့အတွက်စမဘာရှိမလဲဆိုဒီ mailing တက်ထဲကဒီမှာလေ insert map fee ဆိုရဲသွားမယ်စမဘာလို့မှာ employee number ထဲမှာ employee number နေရာမှာကာစာချပြီးတော့ insert map fee တော့သွားမယ် employee အမှ number လေးတစ်ခုကြာလာမှာခုမမြင်ရဘူးစမကြိုကြည့်ခြင်းလဲဆို preview result ဆိုရွေးကြည့်လိုက်အမှ number 2020-01ဆိုကြာလာလိမ့်မယ်ဒါပထမအုပ်စုတရားနောက်တစ်ခုကကြာနာမည်ချိန်မှာဖြစ်တဲ့ဆိုင်ရာနေရာသွားတာကွာဆိုင်ရာနေရာကာစာလေးချပြီးတော့ name လို့ချင်တာပဲ name လို့ရေးပြလိုက်တာပဲနောက်တစ်ခုကကြာ rate ဒါကမင်းတို့ဇရာထဲမှာပါပြီးသားဟာနဲ့စမကြိုရေးထားလို့နော် rate day ဒီမှာ around power ဒါပဲရောက်လောက်ဇရာထဲမှာရေးထားတဲ့ဟာတွေယူထည့်ခြင်းဖြစ်ပါတယ်နားလည်မနော်အခုက post သူ့ရဲ့ယာရုကဘာလဲယာရုထဲမှာဖြစ်တဲ့အတွက်ဒီမှာစမတို့ position လို့ရေးထားတဲ့ဟာလေးရွေးလိုက်ယာရုနောက်တစ်ခုကတနင်္လာနေ့မှာ payroll amount ကဘယ်လောက်လဲဒါတယောက်ချင်းစာ record ကိုဖြည့်ထည့်နေရပါ Monday လို့ရွေးလိုက်ဒါမှ Tuesday တရက်ချင်းသူ့နေရာသူ fee လေးနဲ့သူသွားတာကွာစမဒီ list ကိုပြီးဖွင့်ချလိုက် Tuesday နောက်တစ်ခုကကြတော့ဗုဒ္ဓဟူးနေ့မှာနောက်တစ်ခုကကြာတာပရိနေ့မှာတယောက်ချင်းစီရဲ့ record ကိုစီထည့်တာတစ်ခုစာပဲအပင်ပန်းခလိုက်ကြံတဲ့ဟာတွေကြာငါတို့ဘာသာသူကသူ auto ပေါ်အောင်လုပ်တဲ့နည်းနဲ့စမလို့သွားလို့ရပါဒါဘာ Excel ထဲမှာဆိုဒီလိုမျိုးပေါ်ဖို့စားတယ်ဆိုတော့ formula ပေါင်း16000 index တွေဘာတွေနဲ့ရှုပ်ကြီးတွေရေးပြီးမှရပါတယ်နော်ဒီကောင်ကတော့အလွယ်တကူ print ထုတ်ဖို့စားတယ်စီပြီးတော့တယောက်ချင်းစီ record တာထုတ်ပေးလိုက်အဲ့ဆိုစမလို့ပြက်နော်အဲ့ဒါစမလို့ Microsoft Word နဲ့ Excel နဲ့တွဲပြီးတော့ payroll slip ကိုအလွယ်ကူဆုံးထုတ်တဲ့နည်းကိုသင်ပေးနေခြင်းဖြစ်ပါတယ်နော်ဒီမှာတော့စမလို့ဗာလဲဆို basic salary ဆိုင်ရာနေရာကိုသွားထည့်လိုက် basic salary OT rate ကဘယ်လောက်လဲဒီမှာတယောက်ချင်းဒီဟိုဇရာထဲမှာရှိတဲ့ဟာကိုသူ fee နဲ့သူ့ဟာသူထည့်ပေးနေခြင်းဖြစ်ပါတယ်။ဒါတော့ allowance payment ကို mailing တက်ကိုစမလို့ဘက်ကသုံးပြနေတာပါ။တနေ့ကိုဘယ်နှစ်နာရီအလုပ်လုပ်မှလဲ holiday pay ကဘယ်လောက်လဲ။နောက်ကကျ bonus ကဘယ်လောက်လဲဒါအိတ်ဇရာထဲမှာရေးထားတဲ့ဟာကိုအလျားလိုက်ရေးအကုန်မဆက်လို့ဇရာလေးနဲ့ဆက်အောင်ကြစ်လေးတယောက်စာ record ငါရဲ့အချိန်ပိုကြီးကဘယ်လောက် payroll ကဘယ်လောက်တယောက်ချင်းစီက record ကိုစမလို့ဆက်လေးနဲ့ထုတ်ပေးရလားစာပေးတဲ့ system တွေမှာကောင်းတော့ရင်အဆင်ပြေပါတယ်နော်ဒီလိုမျိုး Excel ထဲမှာလုပ်မယ်ဆိုရင်ဒီလိုမျိုးအလွယ်မရဘူးလုပ်လို့တော့ရတယ်ဒီလိုမျိုးဒီလောက်ထိမလွယ်ဘူးပေါ့နော်အဲ့ဒီထဲမှာ
နီးတကာနီးထဲမှာဒီနီးကတော့အလွယ်ဆုံးပါဒါတယောက်ချင်းစီရဲ့ list ကိုသွားထည့်ပေးပါနဲ့မင်းတို့ဘက်ကကနဦးတော့ဘာရှိမှ Excel ထဲမှာဇယားလေးရိုက်ထားဖို့တော့လိုအပ်တယ်နော်ဇယားမရှိဘဲနဲ့တော့ဒီဘက်ကိုလာထည့်လို့မရပါဘူး sorry income rate နော်စမမှာ income rate ဟိုဟာသူပေးရမယ့်အခွန်အခ income rate ဆိုင်ရာနှုန်းလေးတွေတော့လုံချင်းငွေချင်းငွေပြီးဆိုအာသာသူထဲမှာရှိတဲ့ဟာကိုအလင်းသိအောင်ဇယားလေးနဲ့စီလိုက်တာတော့ကွာဒါတော့ကိုယ့်မျက်လုံးထဲမှာလှတဲ့ဒီဇိုင်းပုံမူဒီကြိုက်တာစီပေးလို့ရတယ်အလျားလိုက်ကြီးကုန်ပြုံရေးရင်စမ၄ခွက်ကဆန့်မှာမဟုတ်လို့နော်အခုကじゃတိုမတိုတဲ့ deduction ဖြတ်တောက်ငွေကဘယ်လောက်အဲ့ထက်မှပေးရမယ့်ပတ်စံကဒီလောက်ရမယ့်ပတ်စံကဒီလောက်အဲ့ဒါအောင်မှဓာတ်သမတွေအစွန်းတွေဘာတွေဖြတ်လိုက်တော့အနီးဆက်ဆုံးပေါ့ဆိုတော့ကိန်းကြီးအနေနဲ့ပိုင်းယူလိုက်တဲ့အခါကျတော့ဒီနောက်က data ရဒါ Excel ထဲမှာဆိုတော့ formula နဲ့တခါတည်းရေးပြီးသားနှိမ့်ကိုနှမ်းခေါ်လိုက်ခြင်းဖြစ်ပါတယ်ဒါတယောက်စာရရောနောက်တစ်ယောက်လည်းလူစီရမှာလားဆိုလူ၈ယောက်ဆို၈ခါတော့စီပေးအဲ့ဒါမျိုးလုပ်ပေးစရာမလိုပါဘူးဒီတစ်ခုရပြီးရပါပြီတစ်ခုရပြီးဆိုဆိုမှအဲ့ဇယားတဲ့ကိုကာစာလေးချတာပါချထားပြီးတော့ဒီနားလေးမှာကြည့်လိုက် update label ဆိုတော့သုံးမရသေးဘူးเนาะစမအဲ့မှာ label တစ်ခုလုံးမှာစမလုံးမှာဖြစ်တဲ့အတွက်ကာစာလေးချတာပထမလုပ်ပြီးသားထဲမှာကာစာချထားပြီးတော့စမဘာရှိမလဲဆို step main map ထဲကိုသွားလိုက်အဲ့ထဲမှာ label ကိုရွေးဒါပဲ label ကိုရွေးလိုက်ရင် A4 တစ်ရွက်ကို၄ပိုင်းပိုင်းမှာလား2ပိုင်းပိုင်းမှာဘာညာကြလာလိမ့်မယ်စမအဲ့ဒီ A4 နဲ့ပိုင်းပေါ်စမတို့က sorry letter နဲ့ပိုင်းမှာ letter ကို၄ပုံ2ပုံပိုင်းမှာလား2ပုံပိုင်းမှာလာမေးတာအဲ့ဒီဟာနဲ့ငါတို့ဘက်ကအခုလုံးမင်းဟာနဲ့ဘာမှမကိုက်လို့ cancel နှိပ်ပြီးထွက်လိုက်ပါတယ်နော်ထွက်ပြီးတော့ဒါမဲ့ထွက်လိုက်ပြီမဲ့ဆိုတော့လုတ်ပြီးသားဖြစ်သွားတာဖြစ်တဲ့အတွက်ဒီဒုတိယအကွက်ထဲမှာကာစာချupdate label ဆိုတစ်ချက်နေပြီခုနကမှိန်နေအခုလင်းလာပြီ update label တစ်ချက်နေပြီလေဒါပဲအဲ့ဆိုရင်ဒီတရွက်စာတော့စမ၄ခုစာစီစဉ်ပြီးသားဖြစ်သွားပါလိမ့်မယ်စမဒါနည်းနည်းစလုံးစရွယ်စားလေးကြည့်သွားခဏလေးနော် control Z ပြန်ခေါ်လာအောင်လေးကွက်ကိုနည်းနည်းလေးစမလို့ဘက်ကသေးပေးမယ်နော်နည်းနည်းလေးသေးပေးမယ်မလို့မဆန့်လို့လေအကုန်လုံးပြုတ်ကြနေဒီမှာနည်းနည်းလေးစလုံးရွယ်စားလေးသေးလိုက်စမနှစ်ကွက်ကိုပဲတစ်ခုကို၄ကွက်ဆန့်နေတာကိုဖုံးတဲ့ထဲကိုသွားစလုံးလေးနည်းနည်းလေးသေးပေးလိုက်ဒါမျိုးလေးသေးပေးလိုက်သေးပေးလေးပြီးတော့ဒီထဲကိုကာစာချတာနော်စမလို့ဒီမှာတစ်ကွက်ထဲကိုလိုသွားတယ်ခုနကကြာပြန်ဖြုတ်လိုက်လို့ insert map fee တွေကဒီမှာနောက်ဆုံးအကွက်ဒါမျိုးလေးနော်ဒါမျိုးလေးချလိုက်တာခုနကရှင်းနေရောမဆန့်လို့နော်ကာစာချလိုက်မယ်ခုနအဆင့်ကိုပြန်လုပ်ပြတာပါအဲ့ထဲမှာ step main map ထဲကိုသွားလိုက်ပြီးတော့ label ကိုရွေးလိုက် label ကိုကြာလာတဲ့ဘောက်ထဲကို cancel တစ်ချက်နှိမ့်မယ်ပြီးဆိုဒုတိယအကွက်ထဲကိုကာစာချပြီး update label လို့ရွေးပြီးလိုက်ဒါပဲဆမ၄ကွက်ဖြစ်ချင်မကြီးလိုက်၄ကွက်စာဆန့်သွားပြီဒါဆမလို့ဘယ်လောက်လုံးမှာ၈ယောက်လုံးမှာဖြစ်တဲ့အတွက်နောက်တစ်ရွက်စာထက်လုံနေရမှာဖြစ်တဲ့အတွက်ဆမဆက်ကိုပဲခိုင်းမယ်ဘလို့ခိုင်းမှလဲဆိုရင် mailing တက်ထဲက finish and match ဆိုတဲ့ထဲကိုဝင်လိုက်အဲ့ဒါမှာ edit individual document ဆိုတာလေးဝေးလိုက်ပြီးတော့အကုန်လုံးကိုတွဲမယ်လို့ပြောလိုက် all လို့နှိပ်ပေးလိုက်တာနော် all လို့နှိပ်ပေးလိုက်တယ်ဆိုရင်ဆမနေ2ရွက်စာဖြစ်သွားပါပြီဒီမှာကြည့်ဆမတို့က8ယောက်ပဲရှိရအောင်2ရွက်စာစီပြီးသားလေးလာကြသွားပါလိမ့်မယ်နော်ဒီမှာတော့ပထမတစ်ရွက်ကပဲဆန်တာနောက်တစ်ရွက်က4ရွက်ကဒီမှာဆမ data နည်းနည်းလေးရှည်သွားလိမ့်မယ်ဒီမှာတွေ့လား2ယောက်စာလာပြီးတော့8ခုပေါ့8ခုလာကြသွားလိမ့်မယ်ဒီမှာ8ကွက်စာလာကြသွားပါလိမ့်မယ်ကြောက်နော်ဒါကဆမတို့ဇယားထဲမှာ8ကြောင်းပဲရှိလို့ဒီမှာ8ကြောင်းပဲရှိလို့ဆမအဲ့ဒါကိုမှအများကြီးအောင်ထပ်တွဲလိုက်မယ်နော်ထပ်တွဲလိုက်မယ်ဆိုတော့ဒီအောက်က2ခုကို copy ကူးမယ်ဆမဒီနောက်က2ခုကို copy ကူးပြီးနံပါတ်တွေများအောင်လုပ်လိုက်မယ်ကွာ data တကယ် reality ဆိုအများကြီးရှိမှာပေါ့ဆမဒါ8ကြောင်းကိုတွဲပြရင်8ခုစာတွဲပြတာပြောတကယ်လို့မင်းတို့မှာထောင်တောင်းချီပြီးတော့ data တွေကဝန်ထမ်းတွေကများနေရဲဆိုလဲလုံးလို့ရတယ်ဒီမှာဆမ CD ဆွဲထားလိုက်ပြီနံပါတ်တွေနားလဲနော်400ကျော်ဒီ CD ဆွဲချလိုက်ပြီCD ဆွဲချလိုက်ပြီးတော့ဒီမှာနံပါတ်ဒီနာမည်တွေလဲဆမဒီကနေဒီ CD ဆွဲများအောင်လုပ်ပြချင်တာကွာများအောင်မင်းတို့မှာတကယ် reality ရှိခဲ့လဲဆိုရင်တော့အများကြီးရှိမှာပေါ့ဆမမှာ8ကြောင်းမဲ့ရေးထားလို့များချင်လို့ဒီအောက်ထိဆမတို့ CD ဆွဲပေးလိုက်တာဒီလောက်လူအများကြီးလဲချိန်လို့ရတယ်ဆိုတဲ့အကြောင်းပြောပြတာဒါပဲလူအများကြီးလဲရှိတယ်အဲ့ဒီအောင်ကိုဆမတို့ချိန်မှာဖြစ်တယ်ဒီမှာနောက်တစ်ခုပြန်လုပ်ပြမယ်နော် document 2ဒါကသူချိန်တွဲထားတယ်ဒီမှာမတွဲထားတဲ့ဟာတစ်ခုရှိမယ်ဆိုတော့ဒီမှာ letter 3ဒီမှာဒီရှိနော်ဒီရှိနော်ဆမတို့ဒီခုနတွဲထားတဲ့ effect ပုံစံမူတည်ပြီးတော့ဒီနားလေးမှာလူတွေအများကြီးတွဲပြအောင်နော်ခုနက
ခုနက4ယောက်ဟိုပဲတွဲလိုက်ရသေးတာ4ယောက်ပဲတွဲလိုက်ရသေးတာအဲ့ဒါအောင်မှဆမ်တော့ထက်တွဲမယ်နော်ထက်တွဲမှာဒီဘက်ကြည့်နော်ကျွန်တော်ဒီမှာမလိုတဲ့ဟာတွေဖြတ်ပြလိုက်ပြီဒီမှာ letter 3ဒါခုနကနောက်တွဲလိုက်တဲ့ဟာ3ခုထွက်လာတာပိတ်လိုက်ပြီနော်ဒီတစ်ခုကိုထက်တွဲမှာတစ်ခုတည်းပဲရှိနေရအောင်ထက်တွဲမှာခုနကတွဲလိုက်တော့ခါကျလူ8ယောက်ဆမ်လို့အခုမှအများကြီးရှိတယ်ဒီမှာကြည့်လိုက်နော်စာရွက်အားလုံးမှတိုတယ်မှ2ရွက်သေးပဲရှိရနော်ဒီမှာကြည့်အဲ့ဒါကိုဆမ်လို့ကခုနက update ဖြစ်လိုက်ပြီလူတွေအများကြီးဖြစ်လိုက်တာဖြစ်တယ်ထက်တွဲမယ် finish and Melfi edit individual document ဒီမှာ all ရှိသမျှအကုန်တွဲမှာလို့ပြောတဲ့ okay လို့တစ်ချက်နေတာအဲ့မှာ data တွေလူအများကြီးဆမ်လို့တွဲပေးပါပြီအကုန်လုံးတွဲနေရဖြစ်တဲ့ load လုပ်ပေးဖို့လိုအပ်ပါတယ်အဲ့ဆိုရင်ဆမ်လို့အကုန်တွဲလို့ပြီးသွားပါပြီဒီလိုက်ရှိသမျှလူရေးအတွက်တွေအကုန်လုံးတွဲပြီးသားဖြစ်သွားပြီဆမ်မအကုန်လုံးမြင်အောင်ဒီမှာ zoom ချုပ်လိုက်ပါမယ်မကြည့်လိုက်စာရွက်တွေအများကြီးကြာလာပါလိမ့်မယ်မကြည့်ကြည့်လိုက်စာရွက်တွေအများကြီးအားလုံးမင်းတို့ကသာ comment တစ်ခုလုံးစာရအားလုံးကို comment ပေးပြီးတော့ print နာထုတ်လိုက်တော့အဲ့ဒါဆိုဆမ်လို့ရပြီတစ်ခုချင်းကြီးဘာမှ like ချိန်စရာမလိုဒါမေးမှတ်လုပ်ခြင်းအဖြစ်ကိုကုမ္ပဏီမှာရှိတဲ့ဝန်ထမ်းတွေကြက်တဲ့လောက်များ1000 1000 3000ကြက်တဲ့လောက်ရှိအဲ့ရှိပြီးသားလူတွေရဲ့တယောက်ချင်းစီရဲ့ payroll slip ကိုဆိုတော့ဒီလိုမျိုးစီထည့်ပေးလို့ရတယ်ဆိုတဲ့အကြောင်းပြောပြခြင်းဖြစ်ပါတယ်နော်ကြက်တဲ့လောက်လူတွေအတွက်ကြက်တဲ့လောက်ထိများလို့ရတယ် payroll system တွေမှာကြက်တဲ့လောက်ထိလူတွေများပြီးတော့ထုတ်ပေးလို့ရပါတယ်ရမယ်နော်အဲ့တော့ဒီမှာအဲ့ဒါလေးကိုနောက်တစ်ခေါက်ပြန်တွဲပြပါမယ်ဒီဘက်ဘေးကိုကာစာချလိုက်မကြည့်နော်2ရွက်ထဲပဲရှိတာဒီဘက်ဘေးကိုကာစာချပြီးနောက်တစ်ခုပြန်လုပ်ပြမယ်နောက်တစ်ခေါက်ပြန်တွဲပြပါမယ်ဒီမှာမင်းတို့ခုနက4ခုတွဲပေးတာအဲ့ဒါအောင်မှခုန data အများကြီးကိုထပ်တွဲလိုက်တာဖြစ်တဲ့အတွက်finish element fee တွေက edit individual document ဒါလေး all ဆိုတာလေးရွေးပေးလိုက်တာပဲဒီသမျှ data တွေကိုအကုန်လုံးတွဲပေးသွားပါလိမ့်မယ်နော်ခဏလေးတော့စောင့်ပေးရပါမယ်အဲ့ဆိုရင်ဆရာတို့ဒီမှာကြာလာတဲ့အကြောင်းအရာကုမ္ပဏီတစ်ခုလုံးမှာရှိတဲ့ဝန်ထမ်း record ရဲ့အကြောင်းဒီမှာကြည့်လိုက်စာမျက်နှာပေါင်းတစ်ကနေပြီးတော့211 page တောင်သူ့ဘာသူချိန်ပြီးသားရဒါအောင်မင်းတို့အားလုံး print ပေါင်းထုတ်လိုက်ရပြီတစ်ခုချင်းစီ record စီပေးစရာမလိုဘူးနော် Excel formula ချိန်သုံးတာတဲ့ဆိုင်က Excel ထဲမှာတွက်ပြီးသားကြောင်းလား Microsoft Word တွေက mailing တက်နဲ့လုပ်လိုက်ရင်ပိုးမြန်တယ်ဆိုတဲ့အကြောင်းပို့ပြီးတော့လည်းအဆင်ပြေတယ်မြန်လဲမြန်တယ်လွယ်လဲလွယ်တယ်ဆိုတဲ့အကြောင်းလာရောက်ပြောပြခြင်းဖြစ်ပါတယ်နားလည်မယ်နော်တကယ်လို့မြန်ဒီပို့နဲ့ပတ်သက်လို့မရှင်းတာရှိရင်အောက်မှာလာမေးယူလို့ရပါတယ်မင်းတို့ဘက်မှာကနဦးအနေနဲ့ဘာရှိရမှာလဲဆို Microsoft Word ထဲမှာMicrosoft Excel ထဲမှာအသင်ရေးပြီးသားဇယားပေါ့ formula တွေရောဘာတွေရောအကုန်အလင်းနဲ့ချိန်ပြီးသားဇယားတစ်ခုတော့ရှိရပါမယ်အဲ့ဒါလေးရှိမှဆရာတို့က Microsoft Word ထဲမှာ mail တက်ကိုသုံးပြီးတော့တယောက်ချင်းစီရဲ့ record ကိုဒီမှာကြည့်သူ့ရဲ့အရှည်လိုက်ရှိနေရလေဒီ record အကြောင်းအရာဒီဘက်ဒီလိုမျိုးရှည်နေတဲ့အကြောင်းအရာကိုတယောက်ချင်းစာတယောက်ရှင်းရှင်းလင်းလင်း slip payroll slip ပုံစံမျိုးတီးတက်ဖော်ထုတ်ပြရင်းတဲ့အခါမျိုးမှာဒီနည်းကိုအသုံးပြုရတာအဆင်ပြေပါတယ်နော်ဟုတ်ကျေးဇူးတင်ပါတယ်ကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်နော်ဒီပို့နဲ့ပတ်သက်ရင်မရှိရင်အောက်မှာလာမေးယူလို့ရပါတယ်နော်โอเคပါကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်